ဒီလောက်ထိဖောက်လွဲဖောက်ပြန်လောက်နေတာတော့ငါတစ်စက်လေးမှမသိဘူးကွာငါတော်တော်ညံ့တဲ့ကောင်ပဲမြို့လေမြို့ငါတော်တော်ရှင်သွားပြီသိလားအေးအဲ့တော့မင်းနေငယ်နဲ့မင်းမောင်မင်းနှစ်ယောက်တည်းလူသိသိချာကွာပြီးပေါင်းသိနေလိုက်မင်းကိုတရားဝင်ကွာရှင်းပေးမယ်အစိတ်သေးနဲ့ဝိုင်းတစ်ခွက်လိုပဲမောင်ကဒီအင်ကြီးရောင်နေလိုက်တယ်။သားလည်းဖြူ။မိမရဲ့ယောက်ျားဒီလောက်တော့ရှိမှာပေါ့။ဝင်လာလေ။မမလေးအောက်မှာမချို့စင်ရောက်နေပါလေ။အော်အေးလာခဲ့မယ်လို့ပြောလိုက်နော်။မောင်ချို့စင်ရောက်နေရဲ့တဲ့။အဲ့မောင်လုံးအောက်မစင်းလာနဲ့နော်။ဘာလို့လဲမိမရဲ့။အော်ဘာလို့လဲဆိုတော့မောင်နဲ့ချိုစင်တွေကငယ်တော့တငယ်ချင်းကြီးဆိုတော့လေဟိုကျောင်းမှာရီးစားဖြစ်ခဲ့လားအီစလီဖြစ်ခဲ့လားမသိဘူးပြီးတော့ချိုစင်ကလည်းသူ့ယောက်ျားဆုံးတာမကြသေးဘူးဆိုတော့မောင်စိတ်ဝင်စားလို့လာရင်လာမှာပေါ့ဒါကြောင့်မလို့မအောက်လုံးဝမစင်းလာရအောင်နော်ချိုစင်ပြန်မအောက်ကိုစင်းလာမိမဘာလျှောက်ပြောနေရလဲမောင်နဲ့သူတွေကဘာမှပတ်သက်တာမဟုတ်တက်သူတို့ကအတန်းတူတယ်ဆိုပေမဲ့သူနဲ့မောင်တွေကစကားအောင်ကောင်းပြောပြတာမဟုတ်ဘူးမိမရဲ့သိပါဘူးမောင်ကအိုစပေါ်ရုပ်ချောဆိုတော့မိန်းကလေးကစိတ်ဝင်စားကြတယ်လေမိန်းကလေးတွေကသူတို့ယောက်ျားမရှိတော့ဘူးဆိုရင်သူတို့ပြည့်ရည်နဲ့ယောက်ျားကြီးစိတ်ဝင်စားလို့တက်ကြတယ်ပါလေမောင်ကသူစိတ်ဝင်စားအောင်ရုပ်ပြနှုတ်ဆက်ပြီးတော့အစာပြုတ်ကျွန်းလာပြောကြည်စမ်းပါဦးမောက်မိန်းမလေးကယောက်ျားကိုတုံးဝင်တုံနေဟဟလားကဲတုံးဝင်မတုံနဲ့အောက်စင်းတော့ဟိုမှာဧည့်သည်စောင့်လာကြာကြီးပဲအာနာစရာကြီးသွားမောင်ဒီမှာပဲစောင့်နေမယ်မစင်းလာဘူးဟုတ်ပြီလားလုံးဝမစင်းလာရအောင်နော်မစင်းလာပါဘူးဗျာသွားပါဟိုမှာဧည့်သည်အကြာကြီးစောင့်နေမကောင်းသွားချိုးစင်ဘာလို့အရောက်လာပြန်တာလဲငါနဲ့မနာနဲ့လို့တေချာမှာဟာလေ ငါပတ်စံလူနေလို့ပါဟဲ့ငါသမီးလေးကင်ဆာယောဂကုဖို့အတွက်ကိုအိမ်ပေါင်နာတာလည်းအတိုးရအရန်တက်နေပြီဟဲ့အရင်တစ်ခေါက်ကနိမောင်လေးမင်္ဂလာဆောင်တဲ့ငါ10သိန်းချိထားရလေအဲ့အတွက်လည်းပြန်မပေးပါနဲ့လို့မထားပြီးသားမဟုတ်ဘူးလားငါအခုတကယ်ကိုလိုနေတာပါဟာကုညီပါတတ်ထားရဲ့နေမယုံလို့ရှိရင်လေငါကေပေးကိုစစ်ကြည့်လိုက်ငါတပြားမှမရှိတော့ဘူးဟာမစစ်တော့ပါဘူးဟဲ့ငါလွှဲပေးလိုက်မယ်ဟုတ်ပြီလားဟဲ့ဖုန်းငါနေနောက်မှလွှဲပေးလိုက်မယ်ငါဖုန်းပေါ်မှာကျန်ခဲ့လို့ခင်နေပြန်တော့သွားနေဒီနေ့တော့လွှဲပေးနော်စိတ်ချပါခင်နေပြန်มาတော့ဟဲ့ငါပြန်တော့မနော်မင်းကအောက်ပြန်
ရှင်ဘာလို့သူများဖုန်းကိုကြည့်နေတာလဲ ကြည့်တယ်ကွာကြည့်တော့ဘာဖြစ်ဟမ်မင်းပေါ့ငါယူကြည့်လို့မင်းပေါ့ပြန်တော့ငါသိရတာဘောကွာမင်းပြောစမ်းမင်းပြောမင်းလည်းအဲ့တီဟာဆိုတဲ့ကောင်နဲ့ဘာနေလဲဟမ်မင်းကြည့်လောက်ကြည့်ဖောက်လွဲဖောက်ပြန်လောက်နေတာတော့ငါတစ်စက်လေးမှမသိဘူးကွာငါတော်တော်ညံ့တဲ့ကောင်ပဲမင်းကိုလေမင်းကတော်တော်ရှင်သွားပြီသိလားအေးအဲ့တော့မင်းနေငယ်နဲ့မင်းမောင်မင်းနှစ်ယောက်တည်းလူသိသိချာပွားပြီးပေါင်းသိနေလိုက်မင်းကိုတရားဝင်ကွာရှင်းပေးမယ်မင်းတို့ဖောက်လွဲဖောက်ပြန်လောက်တတ်တဲ့မိန်းမတစ်ယောက်ရဲ့အရှိန်အောင်မှာငါသမီးလေးကိုလုံးဝမထားနိုင်ဘူးမင်းရှင်းလား ကျမမမားပါဘူးလေမမင်းချင်ဒါပေမဲ့အခုမားရမှာကျမမသိပဲမားလိုက်တဲ့မားဖြစ်တဲ့အတွက်ကြောင့်လို့ရှင်းအောင်ယူကြည့်အောင်ကျမပြောမှာပေါ့ရှင်းလဲရှင်းပြနေမှာလည်းမဟုတ် အေးမရှင်းပြပါနဲ့မရှင်းပြပါနဲ့မင်းရှင်းပြမဲ့စကားလုံးတွေလေငါနားထောင်ဖို့စိတ်ကူးမရှိဘူးမင်းသိလားမင်းဒီလိုဖောက်လွဲဖောက်ပြန်လုပ်နေတဲ့ကိစ္စကိုလေငါသမီးလေးသိသွားနာကျင်ရမှာငါသမီးလေးကိုဒီကိစ္စပေးမသိစေချင်ဘူးဟေးအဲ့ဒီတော့မင်းဒီရင်ကနေမင်းအသိစိတ်နဲ့မင်းမောင်မင်းအေးစစ်စစ်လေးထွက်သွားလိုက်မင်းဖောက်ပြန်နေတဲ့ကိစ္စကိုလေငါဘယ်သူမှမပြောဘဲနဲ့ငါရှင်ထဲမှာပဲနာကျင်စောနဲ့ငါမျိုးသိထားမယ်တထားကြို့အေးဒါမဲ့တခုတော့ရှိတယ်နော်ငါသမီးလေးကြောင်းပြီးသွားရင်တော့မင်းနဲ့ငါနဲ့တရားဝင်ကွာရှင်းမယ်အဲ့ဒီကိစ္စကိုတော့မင်းကောင်းထဲမှာမြဲမြဲမှတ်ထားတထားကြို့အရာအလုံးကမမီမားတွေပါသမီးလေး ဒါရီကအဲ့ဒီအကြောင်းလေးကိုသမီးကိုဘာဖြစ်လို့အစားရမပြောပြခဲ့ရလဲငါဘွားမလေးငါ့ကိုဂရုအစိုက်ဆုံးနဲ့မေတ္တာအပေးနိုင်ဆုံးဟာအဖွားပြည့်ရင်နင်းတယောက်ပဲရှိတာငါလေးအဖွားကိုရမ်းတတိယပဲသိလားအဖွားဆိုလို့ရှိရင်လေနင်းလိုပဲငါ့ကိုဆိုအရန်ဂရုစိုက်တာသမီးဒယ်ရီကိုအဖြစ်တွေပဲတင်ခဲ့မိရဲ့သမီးတို့မိသားစုလေးတားရပျော်ရွှင်မှုမရှိအောင်ဖန်တီးခဲ့သူအဒယ်ရီလို့ထင်ခဲ့မိလို့ဒီတောင်းမှန်ပါရဲ့နော်ပြီးတော့ဒယ်ရီခံစားနေရတဲ့တရားတွေကိုသမီးမသိအောင်ဖုံးထားပေးခဲ့လို့လေသမီးဒယ်ရီကိုကျေးဇူးအများကြီးတင်ပါတယ်နော် ညနေတကောင်သူများကတွဲခေါ်လာတဲ့အစ်စ်ဒီမူးစုလာမင်းရဲ့တိတ်ခါမင်းရဲ့တံမိုးတွေကိုရှာနေတာငါသမီးရဲ့ ဖေဖေကလည်းသမီးပြန်လာတဲ့အချိန်ကညင်းနေတဲ့တစ်ခေါင်ရံလေဖဲပတ်ဝန်းကျင်မှာမြင်အောင်လည်းမဟုတ်မယုံမမေ့ကိုမေးကြည့်ပါတော်ပါနော် လောကကြီးကမတရားတာမရှိဘူးဆိုနေလိုက်မြင်လိုက်ဘဝရဲ့လေကွာဝမ်းနေမှုတွေကိုငါရင်တွေကမောင်းထုတ်လိုက်ပြီးရောမင်းမပြောတော့အချစ်ဟာကုန်ကျွမ်းလို့ချစ်လိုက်မောင်းလိုက်နှလုံးသားလေးတွေချုံမြင်ခြင်းတွေကိုငါရင်ထဲသို့မောတောင်းဝိုင်းတစ်ခွက်ကိုအစိတ်သေးနဲ့ဝိုင်းတစ်ခွက်လိုပဲမူရတဲ့ဝိုင်းနဲ့နန်းတွေပဲအစိတ်သေးနဲ့ဝိုင်းနဲ့နှကောင်းလိုပဲ တစ်ခွက်ပဲ
လင်းတိုက်ခဲ့တဲ့အစိမ့်သင်ဝိုင်းတစ်ခွက်ကို